ကျော်တို့တွေဒီစုကိုရဖို့အတွက်ဘယ်လိုလုပ်ခဲ့ကြလဲဆိုတာကိုအားလုံးပဲသိကျင်ကြလားဘယ်လိုလုပ်ခဲ့ကြလဲဆိုတော့ကျော်တို့တွေဒီပြိုင်ပွဲမတိုင်ခင်မှာဘယ်လိုလေ့ကျင့်ခဲ့ကြရတွေပြီးတော့ပြိုင်ပွဲမှာဘယ်လိုပြိုင်ခဲ့ကြရလဲဆိုတာကိုကျော်ဒီ vlog video လေးအစဆုံးလုပ်ထားပါတယ်ဆိုတော့အားလုံးပဲစိတ်ဝင်စားကြမယ်လို့ထင်ပါတယ်ဆိုတော့ကျော်နဲ့အတူတူဒီ vlog video လေးကိုလိုက်ကြည့်လိုက်ရအောင်ဆိုတော့အခုမှရောက်တယ်ပေါ့နော်နည်းနည်းနောက်ကျနေရထောက်တွေပါပြင်းစင်နေရတယ်ဆိုတော့လိုက်ကြည့်လိုက်ရအောင်အဲ့ကြည့်ရမယ်နော်ဟာစတီလေးတို့ဟာတို့ကန်ဒီကမ်းမဟုတ်ဘူးကန်အင်ကြီးစင်လူတွေနဲ့နော်မကြည့်တာစင်ကျွန်တော်တို့ရဲ့အဓိက main sponsor ပေါ့နော်မညာဟုတ်ကင်းပေါ့အချာမညာချိုးလိုက် 4B နော်ကျွန်တော်ဟိုတယ်ရောက်ပြီးရတယ်ခဏနားပြီးတော့ကျွန်တော်တို့ညစာတော့စားကြပါတယ် on sorry bro sleeping let's go guys lazy man come on lazy man ဘယ်ဆိုရင်တော့ကျွန်တော်မနေ့စာတော့မဟုတ်ပါဘူးညစာတော့မှာဖြစ်ပါတယ်ကျွတ်စင်ခင်ဗျာဖောက်သေးအိတ်ကြကျူဟောညသာစားပြီးရနဲ့ကျော်တို့ B-box လေးချင်းကိုလည်းမျက်နှာတန်ရှင်းပြီးတော့အိတ်ကြပါတယ်။ဒါပါကျွတ်လို့လား။အေးဟုတ်ပြီ။မော်တာBien. Breakfast စားပြီးရတယ်ကျော်တို့ရေလေငွေဝင်သွားဖို့အတွက်ပြင်ဆင်ကြပါတယ်ဆိုတော့ကျော်တို့ရေပြီးဆိုရင်ဟိုတယ်ကနေပြီးတော့လေ check out လုပ်ပြီးပါနော်ဆိုတော့အခုလေစိတ်ကိုကျော်တို့သွားပြီနော်ရှိုးဒါတို့တက်တဲ့နေအောင်နော်ဒါကတော့ကျွန်တော်တက်တဲ့နေအောင်we have 4B yeah we miss so ကျွန်တော် immigration ကိုဖြတ်ပြီးသွားပြီဆိုတော့ကျွန်တော်အခုလေရင်စောင့်ဖို့ပဲကြံပါတော့ရယ် Kim and Karenကျွန်တော်အခုဆိုရင်တော့လေစောင့်နေကြရပဲဖြစ်ပါတယ်ဆိုတော့ဗတ်တေကတော့မနေ့ပြန်28တော့တပတ်ခါပေါ့တပတ်ခါဆိုရင်တော့ဗတ်တေစပါပြီဆိုတော့ကျွန်တော်တို့ရေးဒီဗတ်တေနဲ့ပတ်သက်တဲ့ဟိုဟာဒီဗီဒီယိုတွေကိုစပြီးတော့ record လုပ်ထားမှာဖြစ်တဲ့ကြောင့်မလို့ပြန်တင်ပေးမှာဖြစ်ပါတယ်ပေါ့နော်ဆိုတော့အားလုံးပဲထိုင်းမှာပြန်ဆောင်ကြပါမယ်โอเคဘန်ကောက်ရှိခဲ့ပါပြီဆိုတော့ဒီနေ့အတွက်ဗီဒီယိုလေးကတော့ဒီလောက်ပါပဲကျွန်တော်တို့ဒီ episode 2မှာပြန်ဆုံကြပါမယ်ခင်ဗျာ